ဆမှန်းတာတော့ဗောနော်ကျွန်တော်တို့ကဒီဒီဇမ်ဘာတိုင်းမီ first april လောက်ကိုကျွန်တော်တို့အဲဒုတိယအခွေခေတ်တကြောက်ကိုကျွန်တော်ထွက်မယ်ဗောနော်အဲ့မီတိုင်းမီကိုကျွန်တော်တချင်းအစ်တတွေနဲ့ပရိသတ်ကိုအဲ promote လုပ်မယ်ပုံစံလုပ်တာဗောဒါပေမဲ့ခွေကကျွန်တော်တို့ဒီဇမ်နောက်ပိုင်းကိုရောက်သွားမှချင်တယ်ဒီဇမ်နဲ့လို့ရှုပ်နေရတယ်ကျွန်တော်တို့ကမေတရနေ့လောက်မှထွက်ပြင်မယ်ဗောနော်အဲအဲ့တော့ကျွန်တော်တချင်းအစ်တတွေခွေတဲ့ကတချင်းအစ်တတွေလည်းဆိုကြမယ်ချင်းအစ်တတွေလည်းဆိုကြမယ်ပြီးတော့အဟောင်းနေလည်းအများကြီးကြည့်ပြမယ်ဗောနော်ဟုတ်ကဲ ကိုရခစ်တဲ့ကြောက်ပေါ့နော်ဟိုတီးတဲ့တီးတဲ့ဖန်တွေကစောင့်နေတာတော်တော်ကြာပါပြီကျွန်တော်အဲ့ခွေလုံနေတာလူကဂီတာ2017ထွက်ပြီးရတောက်လျှောက်လုံနေတာ9နှစ်လောက်ရှိပြီပေါ့နော်အဲ့တော့စောင့်နေရဲ့ဘောရာတွေပြိသက်တွေကိုလည်းအားနာတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းအသေးအံကျွန်တော်မျက်စိနှလုံးအခုမျက်စိနှလုံးပွင့်လာတဲ့အဲ့ခွေကိစ္စပဲလုံနေတာဒီရပိုင်းဆိုလို့ရှိရင်အဲ့တော့အဲ့ခွေလေးကိုလည်းအများဆုံးထွက်တာရောပေါ့နော်တကြံပြီးကျွန်တော်ထွက်နိုင်အောင်လုပ်နေပါတယ်ဟုတ်အစတော့ကျွန်တော်မန္တလေးမှာတီးဖို့ဆိုပြီးတော့ high class နဲ့တီးဖို့ဆိုပြီးတော့ဟိုပါဖြစ်တယ်ဗောနော်ဒါပေမဲ့အရက်ကုမ္ပဏီဘီယာကုမ္ပဏီတွေကိုမန္တမပြီးတော့ကျွန်တော်ကအခုတိုင်ပတ်သွားကျွန်တော်အလုပ်လုပ်တာအများဆုံးအဖြစ်ဘီယာတွေအရက်တွေနဲ့များတော့အခုကျွန်တော်သုံးပတ်ပေါ့နော် 1 day ADS reason အခုတည်းမန္တမရှိသေးဘူးအတိုင်ပတ်နေရောဟောကျွန်တော်အခုစဉ်းစားအုံးလမန္တကိုယ့်ကိုစောင့်မလားလို့โอเคเจซุมายได้มาแล้วอะคูดียางกงยางกงป้าโอ้วินจี1000ไปพี่แล้วลาเรปริตัตติยออะคูเปลี่ยนจีเนปริตัตติยอ EDS อะคูอยู่ส่องเนหลูเดอกงลงยังเจซุติมาแล้วโหอ้าไปบาหลูเสร็จพี่แล้วเรานาวนิดเดอะหลูเมียวอจายไม่ส่องใส่ไม่เปลี่ยนอ๋อจูซาบาเมลงาตะเกจอมันเดงาจอมันเดยางโดราพูI'm bone tired